ပြည်သူများအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားချင်တဲ့အကြောင်းအရာလေးကတော့ကဘာပေါ်ကအေးဆုံးမြို့9မြို့စီကိုပြည်သက်ကြီးကိုခေါ်ဆောင်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ကဘာမြို့တော်တော်များများကဆောင်းတွင်းကာလရောက်မှအေးတက်ကိုခန်းစားကြရတာဆိုပေမဲ့အခုပြောပြမယ့်မြို့လေးတွေကတော့တစ်နှစ်ပတ်လုံးဒီပါအေးခဲနေတဲ့မြို့တွေပဲဖြစ်ပါတယ်အဲဒါကြောင့်ကဘာပေါ်ကအေးဆုံးမြို့တွေကဘယ်မြို့တွေဖြစ်မလဲကြည့်လိုက်ကြရအောင်နော်နံပါတ်1တရုတ်နိုင်ငံဟာဘေးမြို့ဟာဘေးမြို့ကတရုတ်နိုင်ငံမှာတည်ရှိပြီးလူဦးရေအထူးထပ်ဆုံးမြို့တွေထဲကတစ်မြို့ဖြစ်ပြီးကမ္ဘာလက်ခီးသွားတွေလာရောက်လဲပတ်မှုအများဆုံးနေရာတစ်နေရာဖြစ်ပါရဲ့ရှင်။မှတ်တမ်းတွေအရဟာဘေးမြို့မှာလူဦးရေ9.5 သန်းကျော်နေထိုင်ပြီးအမြဲတမ်းအေးဆက်နေတဲ့ဆောင်းရာသီမြို့လေးတစ်မြို့ပဲဖြစ်ပါတယ်။ဒီမြို့ကလေးရဲ့ထူးခြားချက်ကနှစ်စဉ်နှစ်တိုင်းရေခဲပွဲတော်ကို3ရက်တိုင်ကျင်းပလေးရှိတာပါ။ဒီပွဲတော်ကာလတွေမှာတော့နိုင်ငံအများစုကခီးသွားပြည်သူတွေလာရောက်လဲပတ်လေးရှိပြီးအနားယူပန်းဖြေလေးရှိပါတယ်။ဟာဘေးမြို့လေးရဲ့အေးဆုံးအပူချိန်ကတစ်ရက်အစဇန်နဝါရီလမှာဖြစ်ပြီး8 Fahrenheit ကနေ -12 degree Fahrenheit အထိရှိနေတတ်ပါတယ်ရှင်။နံပါတ်1 Minnesota ပြည်နယ်က International Falls မြို့အခုခေါ်သွားပေးမယ့်အေးဆုံးမြို့လေးကတော့ American နိုင်ငံ Minnesota ပြည်နယ်က International Falls မြို့လေးပဲဖြစ်ပါတယ်ရှင်။ဒီမြို့ကလေးကတော့အမြဲတမ်းလိုအေးခဲပြီးစင်းနှင်းတွေဖွေးဖွေးလို့ကြာဆင်းနေတတ်တဲ့မြို့လေးတစ်မြို့ပဲဖြစ်ပါတယ်။အရန်အေးခဲလို့မြို့နေပြည်သူများကတော့ရေခဲတတတလုံးဆိုပြီးတင်စားခေါ်ပေါ်လေးရှိကြပါတယ်။ဒီမြို့လေးရဲ့ဆောင်းရာသီအပူချိန်က -55 degree Fahrenheit ရှိပြီးဒီမြို့လေးထဲမှာတော့လူဦးရေ6000လောက်နေထိုင်ကြပါတယ်။ဒီမြို့လေးရဲ့ထူးခြားချက်ကတော့ဆောင်းရာသီရောက်တိုင်းဆောင်းရာသီပွဲတော်တွေကိုကျင်းပလေးရှိကြတာပဲဖြစ်ပါတယ်။အဲ့လိုမျိုးပျော်ပွဲရှင်ပွဲများကိုလည်းနှစ်40တန်တိုင်ကျင်းပလေးရှိကြပြီးပွဲတော်ကာလမှာလည်းခီးသွွားဧည့်သည်များလည်းလာရောက်လေးရှိပြီးပျော်ပျော်ပါကျင်းပလေးရှိကြတာပဲဖြစ်ပါရဲ့ရှင်။နံပါတ်3တူရကီနိုင်ငံအစ္စရေးမြို့နောက်ထပ်အေးဆုံးမြို့လေးကတော့လုံးဝကိုအိမ်မက်ထဲကဆောင်းရာသီပွဲတော်တစ်ခုလိုဖြစ်နေတဲ့တူရကီနိုင်ငံမှာရှိတဲ့အစ္စရေးဆိုတဲ့မြို့ကလေးပဲဖြစ်ပါရဲ့ရှင်။တူရကီနိုင်ငံအစွန်အဖျားဒေသမှာရှိပြီးတောင်တွေဝန်းရံထားတဲ့မြို့ကလေးတစ်မြို့ပဲဖြစ်ပါတယ်။ဆောင်းရာသီဆိုရင်မြင်းလေးရာစီးနှင်းတွေကြီးမြင်တွေ့ရမှာပါ။နွေရာသီမှာနွေရောင်နဲ့နွေထွေးမှုကိုခံစားရပြီးဆောင်းရာသီမှာဆိုရင်စီးနှင်းတွေဖုံးလွှမ်းပြီးအေးလုံးတဲ့ဒဏ်ကိုခံစားကြရတာပဲဖြစ်ပါတယ်။မြို့လေးရဲ့ထူးခြားတဲ့နေရာလေးကဈေးကြီးတစ်ခုပဲဖြစ်ပါတယ်။အဲ့ဒီဈေးကိုအခုထက်ထိတိုင်းအသုံးပြုနေကြပြီးကမ္ဘာအရွယ်အစားအကြီးမားဆုံးဈေးဦးကြီးတစ်ခုသားဖြစ်ပါတယ်။ခီးထွက်ချင်တဲ့သူနဲ့ဈေးဝယ်လာကြတဲ့ဧည့်သည်တွေအတွက်အရန်ကိုကျေနပ်မှုရှိမယ်လို့ထင်မိပါတယ်ရှင်။နံပါတ်4ကာစတန်နိုင်ငံကနာဆူမြို့ရှေ့ကပြောပြခဲ့တဲ့မြို့တွေလိုပဲအေးတက်များလုံးနဲ့နောက်ထပ်မြို့ကလေးတစ်မြို့ရှိပါသေးတယ်။အဲ့ဒီမြို့ကလေးကတော့ကာစတန်နိုင်ငံကနာဆူမြို့လေးပဲဖြစ်ပါရဲ့ရှင်။အမှန်တကယ်တော့နာဆူတန်ဆိုတဲ့မြို့ကလေးကနာမည်ကတော့2009ခုနှစ်မှသာအသစ်ပြောင်းလဲခေါ်ဆိုခဲ့ကြပြီးအရင်တုန်းကဒီမြို့လေးကို Istanbul လို့ပဲလူသိများခဲ့ကြတာဖြစ်ပါတယ်။နာဆူတန်မြို့ကကမ္ဘာပေါ်မှာဒုတိယအေးဆုံးမြို့ကလေးပဲဖြစ်ပြီးဒီမြို့ကလေးကိုရောက်နေပြီးဆိုတာနဲ့အရန်အေးလုံးတဲ့ဒဏ်ကိုခံစားကြမှာပါ။ဆောင်းတွင်းကာလရောက်ပြီးဆိုတာနဲ့သူများနဲ့မတူပဲအေးခဲတဲ့အရာသာကိုခံစားကြရပြီးဇန်နဝါရီလနဲ့ဖေဖော်ဝါရီလတွေမှာဆိုလို့ရှိရင်40 degree Fahrenheit အထိအေးခဲနေတတ်တာပဲဖြစ်ပါရဲ့ရှင်။နံပါတ်5ကနေဒါနိုင်ငံ Yellowknife မြို့နောက်ထပ်အေးတဲ့မြို့ကလေးကတော့ကနေဒါနိုင်ငံက Yellowknife ဆိုတဲ့မြို့လေးပဲဖြစ်ပါရဲ့ရှင်။ဒီမြို့ကလေးမှာလူပေါင်း18000လောက်နေထိုင်ပြီးအင်မတန်ချမ်းအေးလွန်းတဲ့အေးတံကိုအန်တုပြီးနေထိုင်နေကြရပါတယ်။2019ဇန်နဝါရီလမှာ Yellowknife မြို့ရဲ့အပူချိန်ကနေ့အခါမှာ -25 degree Fahrenheit ရှိပြီးညအခါမှာဆိုလို့ရှိရင် -35 degree Fahrenheit အထိကျဆင်းသွားလေးရှိပါတယ်။တခါတရံရာသီဥတုပြောင်းလဲတွေဖြစ်ပြီး -45 degree Fahrenheit အထိထိုးကျသွားတတ်ပါသေးတယ်။ Yellowknife ရဲ့ထူးခြားချက်ကကမ္ဘာပေါ်မှာဥတ္တရအလင်းတန်းတွေကိုကြည့်ရှုဖို့အတွက်အကောင်းဆုံးနေရာတစ်ခုလည်းဖြစ်ပါတယ်။ရှားပပမြင်တွေ့ရတဲ့ဥတ္တရအလင်းတန်းနဲ့တပုံရိုက်ဖို့အတွက်ခီးသွွားဧည့်သည်တွေလာရောက်လဲပတ်လိရှိကြပါရရှင်။နံပါတ်6ရုရှားနိုင်ငံကအိုမီယာခုံမြို့ရုရှားနိုင်ငံရဲ့နယ်နိမိတ်တစ်ခုထဲမှာရှိတဲ့ရုရှားနိုင်ငံကအိုမီယာခုံမြို့ကလေးဟာဆိုလို့ရှိရင်တကယ့်ကိုကျေးလက်မြို့ကလေးတစ်မြို့ပဲဖြစ်ပါတယ်။အခြားမြို့ကြီးတွေနဲ့ဝေးကွာလှတဲ့ကျေးလက်မြို့လေးတစ်မြို့ဖြစ်တာကြောင့်လူနေထိုင်မှုဥယျာဉ်နည်းပါးပါတယ်။နေထိုင်ကြတဲ့လူဦးရေကလည်း900ကျော်ပဲရှိတဲ့အတွက်အင်မတန်လူနေထိုင်မှုနည်းပါးတဲ့မြို့ကလေးတစ်မြို့ပဲဖြစ်ပါတယ်။ဒီမြို့ကလေးရဲ့အပူချိန်က-58 degree Fahrenheit သာရှိပြီးကမ္ဘာပေါ်မှာအေးဆုံးမြို့တစ်မြို့အဖြစ်သတ်မှတ်ထားကြပါတယ်။ဒီမြို့ကလေးရဲ့အေးဆုံးဖြစ်ခဲ့တဲ့အချိန်က1924ခုနှစ်ကဖြစ်ခဲ့ပြီးအဲ့ဒီအချိန်တုန်းက -96.16 degree Fahrenheit ထိတရှိန်တို့ကျဆင်းသွားခဲ့ရပါဒီမြို့ကလေးမှာနေထိုင်တဲ့လူတွေအတွက်ရေခဲသမျှအေးဆက်တဲ့ရာသီဥတုထဲမှာနေထိုင်ရပြီးအေးတက်ကိုလည်းအူလူလည်းခံစားနေခဲ့ကြရတာပဲဖြစ်ပါရဲ့ရှင်
နံပါတ်9ရုရှားနိုင်ငံကယူကူစ်မြို့နောက်ဆုံးပြောပြပေးသွားမယ့်အရေးဆုံးမြို့ကလေးကတော့ရုရှားနိုင်ငံမှာပဲရှိတဲ့ယူကူဆိုတဲ့မြို့ကလေးပဲဖြစ်ပါတယ်။အဲ့ဒီမြို့ကလေးကိုသွားချင်ရင်အိုမြန်ကိုမြို့ကနေ2ရက်ကြာသွားတဲ့အခါမှာရောက်ရှိလာမယ့်မြို့ကလေးပဲဖြစ်ပါတယ်။ရုရှားနိုင်ငံရဲ့အရှေ့မြောက်ဘက်မှာတည်ရှိပြီးလူဦးရေ3တန်းဝန်းကျင်နေထိုင်ကြပါတယ်။နိုဝင်ဘာလကနေမတ်လအထိသူမတူတဲ့အေးတံကိုအလူလက်ခံစားခဲ့ကြရတာပါ။မြို့ရဲ့ပြန်မြအပူချိန်ကဇန်နဝါရီလမှာ-42 degree Fahrenheit အထိရှိနေတတ်ပါတယ်ရှင်။တစ်နှစ်ပတ်လုံးစီးနှင်းတွေကြပြီးအေးရတာကိုကြိုက်နေတတ်တဲ့လူတွေအတွက်တစ်ခါလောက်တော့အလဲလာတဲ့နေရာလေးတစ်ခုပဲဖြစ်ပါတယ်ရှင်။အခုပြောပြပေးသွားတဲ့အေးဆုံးမြို့တွေထဲကဘယ်မြို့ကလေးကနေချင်းစရာအကောင်းဆုံးလဲဆိုတာကိုဒီဗီဒီယိုလေးရဲ့အောက်မှာပြောပြပေးသွားကြပါဦးနော်။အခုလိုမျိုးနားတော်ဆင်မိကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။နောက်ထပ်လည်းသတင်းသစ်တွေကိုဆက်လက်တင်ဆက်ပေးဖို့ရှိနေသေးတာကြောင့်ကျမတို့ရဲ့ channel လေးကို subscribe လုပ်ရတဲ့ subscribe လုပ်သွားပေးကြဖို့အတွက်အမြဲတမ်းရက်ခံလိုပါတယ်ရှင်။ပရိသတ်များကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။